ရှမ်းပင်မြောက်ပိုင်းမုံမွေးမြို့နယ်မှာမြို့ထဲစားနပ်ရိက္ခာပြန့်ယူတဲ့စပေးရှောင်းတွေကိုစစ်ကောင်စီတပ်ကတန်းတန်းနဲ့ပစ်ခတ်တာဖမ်းဆီးတာတွေလှုပ်ဆောင်နေတယ်လို့နေအိမ်တွေထဲကအဖိုးတန်ပစ္စည်းတွေကိုယူဆောင်တာတွေလုပ်နေတယ်လို့ဆိုပါတယ်။စစ်ကောင်စီတပ်ကမုံမွေးမြို့ကိုပြန်လည်ထိန်းချုပ်နိုင်ပြီလို့စစ်ကောင်စီမီဒီယာတွေကနေဇန်နဝါရီလ28ရက်နေ့မှာဖော်ပြပြီးတဲ့နောက်ပိုင်းမြို့ထဲကိုစားနပ်ရိက္ခာပြန့်ယူတဲ့စပေးရှောင်းတွေကိုဖမ်းဆီးတာပစ်ခတ်တာတွေလုပ်နေတယ်လို့မုံမွေးမြို့ခံတယောက်ကပြောပါတယ်။စစ်ကောင်စီတပ်ကနေမြို့တွင်းရှိအရက်တာပီတူတွေရဲ့အိမ်တွေဆိုင်ခန်းတွေကိုဖောက်ပြီးပစ္စည်းတွေယူဆောင်တာတွေလည်းလှုပ်ဆောင်နေတယ်လို့မြို့ခံတွေကပြောပါတယ်။စစ်ကောင်စီတပ်ဖက်ကစနဝိုင်းလနေရနေရစပြီးမိုးမေမြို့ထဲပြန်ဝင်လာနိုင်ပြီလို့ပြောဆိုတံတွေထွက်လာနေပေမဲ့ပီတူတွေကတော့မပြန်ရဲသေးဘူးလို့ဆိုကြပါတယ်။မိုးမေမြို့ကိုစနဝိုင်းလ24ရက်နေ့မှာကချင်လွတ်လပ်ရေးတပ်မတော် KNY ကထိန်းချုပ်နိုင်ခဲ့ပေမဲ့စနဝိုင်းလ28ရက်နေ့မှာတပ်ပြန်ဆုတ်သွားတာဖြစ်ပါတယ်။အဲ့ဒီနောက်စစ်ကောင်စီတပ်ကမြို့ကိုပြန်လည်ထိန်းချုပ်ခဲ့ပြီးမြို့အဝင်အထွက်လမ်းတွေကိုပိတ်ပြီးစစ်ဆေးတာဖမ်းဆီးတာတွေလုပ်နေတာဖြစ်ပါတယ်။